လာပါခင်ဗျာ။ယခုချိန်ကစပြီးမြန်မာနေဦးခရိုနီကယ်နိုဝင်ဘာလ10ရက်နေ့ဝင်မိုးမခဆောင်ပါကိုတင်ဆက်ပေးမှာဖြစ်ပါတယ်။စစ်ကောင်စီရဲ့ကာလုံအစည်းအဝေးနဲ့တိုင်းပြည်အစိတ်အစိတ်အမောမောပြိုကွဲနေတဲ့အနေအထားပဲဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းကကိုကန့်ဒေသတရုတ်မြန်မာကုန်သွယ်ရေးလမ်းကြောင်းကဂိတ်တွေစခန်းတွေကိုမြောက်ပိုင်းလမ်းလက်ကန်၃ဘွဲကတိုက်ခိုက်ပြီး12ရက်ခန့်အကြာမှာစစ်ကောင်စီကကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးကျင်းပပြီးရှမ်းမြောက်ပိုင်းအရေးနဲ့အခြားသောဒေသတွေမှာပါဖြစ်ပွားလာတဲ့လက်နက်ကင်တိုက်ပွဲတွေနဲ့ပတ်သက်လို့နိုဝင်ဘာ10ရက်နေ့မှာကျင်းပတဲ့ကာလုံအစည်းအဝေးမှာဆွေးနွေးခဲ့တယ်လို့တင်ပြထုတ်ပြန်လိုက်ပါတယ်။ရှမ်းမြောက်ဒေသနဲ့ကချင်ပြည်နယ်နဲ့စကိုင်းတိုင်းထိဆက်ရမြို့စကိုင်းတိုင်းအထက်ပိုင်းနယ်စပ်မြို့တချို့တွေမှာတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်တွေစခန်းလက်လွတ်ဆုံးရှုံးတာမြို့နယ်အုပ်ချုပ်မှုနဲ့ထိန်းချုပ်မှုတွေလက်လွတ်ဆုံးရှုံးတာလက်နက်ခဲယံတွေလက်လွတ်ဆုံးရှုံးတာနဲ့စစ်ကောင်စီတပ်သားကနေတမမှုအစဉ်အထိတိုက်ဆုံးကြတဲ့ဖြစ်ပျက်တွေပြီးခဲ့တဲ့12ရက်တာကာလအတွင်းလျင်မြန်စွာဖြစ်ပွားနေတာဖြစ်ပါတယ်။စစ်ကောင်စီဘက်ကစီရေးအရာပြန်လည်တုံ့ပြန်မှုတွေကထင်သားသလောက်မြန်ဆန်တာမျိုးမတွေ့ရဘဲနိုဝင်ဘာ10ရက်နေ့မှာတော့ကာလုံအစည်းအဝေးခေါ်ယူခဲ့တာဖြစ်ပါတယ်။အာနာသိန်းစစ်ကောင်စီအနေနဲ့ကာလုံအစည်းအဝေးတွေကိုအာနာသိန်းပြီးပြီးချင်းရက်မှန်နဲ့နောက်6လနဲ့တနှစ်တန်တိုးရမှသာခေါ်ယူခဲ့တာဖြစ်ပြီးအခုအစည်းအဝေးကစစ်ကောင်စီအနေနဲ့စစ်ရေးအခြေအနေအရ၎င်းတို့အဖို့အရေးပေါ်ဖြစ်တယ်လို့ယူဆတာကြောင့်ခေါ်ယူတာမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါ့အပြင်အခြားသောဖြစ်နိုင်ခြေတွေစဉ်းစားကြည့်ရင်မြောက်ပိုင်းလက်နက်ကင်၃ဘွဲ့ရဲ့စစ်ရေးတိုက်ခိုက်မှုတွေကိုတုံ့ပြန်ရမယ့်စစ်စင်ရေးတွေရဲ့တရားဝင်မှုတနည်းအားဖြင့်ကာလုံရဲ့ဆုံးဖြတ်ချက်အတီးပြုချက်သဘောမျိုးနဲ့အမှုတွဲထည့်ခြင်းလို့ခေါ်ယူတာလားလို့လည်းအခြားသောမှန်းဆချက်တစ်ခုအနေနဲ့မှတ်ယူနိုင်ပါတယ်။စစ်ကောင်စီဘက်ကအာဏာသိမ်းပြီးနောက်နှစ်ခွဲကျော်ကာလအတွင်းစစ်ရေးတိုက်ခိုက်မှုတွေနဲ့ဆက်ဆက်လို့တကြိမ်မြောက်ကာလုံအစည်းအဝေးခေါ်ယူခဲ့တာမတွေ့ရဘဲအခုအစည်းအဝေးကပထမဆုံးအကြိမ်ခေါ်ယူတာဖြစ်လို့စစ်ကောင်စီအနေနဲ့စစ်ရေးအရာချင်းချောက်ခံရတဲ့အနေအထားအရေးကြီးတဲ့တိုက်ခိုက်ခံရမှုလို့မှတ်ယူတဲ့အခြေအနေလို့လည်းယူဆနိုင်ပါတယ်။စစ်ကောင်စီရဲ့ရုပ်သေးသမ္မတဖြစ်တဲ့ဦးမြင့်စွေကအစည်းအဝေးမပြီးဆုံးမီပြောဆိုရမှာတက်မတော်အနေနဲ့ယခုလိုနယ်စပ်ဒေသတောင်ကျန်းသူအရေးမှာဆွမ်းဆွမ်းတမန်မဆောင်ရွက်ပါကတိုင်းပြည်အစိတ်စိတ်အမောမောကွဲသွားနိုင်တယ်လို့အခြေအနေကိုအကဲဖြတ်ပြောဆိုခဲ့တာတွေ့ရမှာဖြစ်ပါတယ်။ဒါအပြင်တနိုင်ငံလုံးကတက်မတော်ကိုအကူအညီပေးထောက်ခံရလိုအပ်ကြောင်းလည်းပြောဆိုသွားတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ကာလုံအစည်းအဝေးရဲ့ပြောဆိုမှုတွေကိုကောက်နှုတ်ပြီးစာမျက်နှာဆင်မျက်နှာကန်ရှိတဲ့သတင်းထုတ်ပြန်ချက်ထုတ်ပြန်ခဲ့ပါတယ်။သတင်းထုတ်ပြန်ချက်ကိုလေ့လာကြည့်ရင်ကိုကန့်ဒေတာအာနာစုံမှုကိုဖုံမိသားစုနဲ့ရန်မိသားစုအရေးအဖြစ်ပုံဖော်လိုပြီးကိုကန့်ဒေတာကိုအုပ်ချုပ်ခဲ့တဲ့ဖုံမိသားစုရဲ့အဓိကစီးပွားရေးလုပ်ငန်းကိုမူရစေဝါထုတ်လုပ်တဲ့လုပ်ငန်းအဖြစ်ဆွဆွဲတိုက်ခါချလိုတာနဲ့လက်တလောတိုက်ခတ်မှုမှာဝနယ်ဖြစ်တဲ့နတ်တစ်ဒေတာကနေကိုကန့်လက်နက်ကင်တပ်တွေဖြတ်ဝင်လာတယ်လို့ဖော်ပြထားပြီးဝါလက်နက်ကင်အဖွဲ့ကပါပူးပေါင်းပါဝင်မှုရှိတဲ့သဘောဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်။အခုလိုကာလုံအစည်းအဝေးမှာစစ်ကောင်းဆောင်တင်ပြချက်ရဲ့ရည်ရွယ်ချက်ကရှမ်းမြောက်ဒေသမှာလက်နက်ကင်အဖွဲ့၃ဘွဲ့တိုက်ခိုက်မှုတွေကိုစစ်အာဏာသိမ်းမှုဆန့်ကျင်တဲ့လက်နက်ကင်ဒေါ်လာမှုတီးခြားဆိုတာမျိုးခွဲထုတ်ခြင်းနဲ့ရည်ရွယ်ချက်ကိုလည်းတွေ့ရမှာဖြစ်ပါတယ်။မြောက်ပိုင်းလက်နက်ကင်၃ဘွဲ့ရဲ့ဆက်စင်ကြီးဟာ၎င်းတို့အဖွဲ့တွေအနေနဲ့တီးခြားရည်မှန်းချက်တွေရှိနေမှာတန်တရားဖြစ်เสียမှာမလို့ပေမဲ့ဘုံရန်သူဖြစ်တဲ့စစ်ကောင်စီတပ်ဆယ်စုနှစ်များစွာကြီးစိုးအုပ်ချုပ်စစ်အာဏာရှင်တွေကိုတွန်းလှန်လိုတဲ့အရွယ်ချက်မှာတော့ကြံတိုင်းရင်းသားလက်နက်ကင်အဖွဲ့တွေနဲ့အတူတူဖြစ်တာတွေ့ရမှာဖြစ်ပါတယ်။စစ်ကောင်စီရဲ့ရုပ်သေးသမ္မတဦးမြင့်စွေပြောသလိုတိုင်းပြည်အစိတ်အစိတ်အမွားမွားကွဲသွားနိုင်တယ်ဆိုတဲ့အချက်ကစစ်အာဏာသိမ်းမှုဖြစ်ပြီးနောက်ဥတည်နေတဲ့ဖြစ်နိုင်ခြေတစ်ခုလည်းဖြစ်ပါတယ်။တိုင်းရင်းသားဒေသတွေရဲ့ကိုပိုင်ပြထန်းခွင့်ကိုပိုင်အုပ်ချုပ်ခွင့်တွေကိုအတိမမပြူတဲ့စစ်တပ်ရဲ့ရည်တည်ချက်ကြောင့်သာပြည်တော်စုကပြိုကွဲမဲ့စီဥတည်နေရလဲဖြစ်ပါတယ်။လက်တလောတိုက်ခိုက်မှုတွေ၊နယ်မြေသိမ်းယူမှုတွေထက်မြမနိုင်ငံကြီးမှာတိုင်းပြည်အာဏာကိုစစ်တပ်ကတောက်လျှောက်လွှမ်းမိုးချုပ်ကန်လာခြင်း၊တိုင်းရင်းသားတွေရဲ့ရပိုင်ခွင့်အခွင့်အရေးကိုအတိမမပြူခြင်း၊ Federal စနစ်မဆိုထားနဲ့ Federal ဆိုတဲ့စကားလုံးကိုဆယ်စုနှစ်များစွာသုံးနှုန်းပြောဆိုခွင့်ပိတ်ပင်ထားခဲ့ခြင်းတွေကပြည်တော်စုပြိုကွဲဖို့အကြောင်းရင်းခံတွေဖြစ်ပါလေ KIA ကဒုတိယကောင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်ဂုံမော်ကတိုင်းရင်းသားတွေအနေနဲ့ဖက်ဒရယ်နဲ့ပတ်သက်တဲ့လူလာချက်ကဘာဖြစ်တယ်ဆိုတာကို NLD လက်ထက်ကလေးကစစ်တပ်ဘက်ကိုအသိပေးပြောကြားထားပြီး2025ခုနှစ်မတိုင်ခင်အထိတော့ဒီလူလာချက်အခြေအနေတွေမပြောင်းလဲပြီမဲ့2025ခုနှစ်ကျော်လွန်သွားရင်တော့ရည်မှန်းချက်လူလာချက်တွေပြောင်းလဲသွားမယ်တဲ့ပုံမျိုးသတင်းမီဒီယာတခုနဲ့အင်တာဗျူးမှာမကြခင်ကပြောဆိုသွားတာသတိပြုမိပါတယ်ယခုလက်တလောစီအေးအလှည့်ပြောင်းဟာစစ်ကောင်စီကိုကြီးမားတဲ့တက်ရောက်မှုတွေရှိစေတာတန်တရားဖြစ်စေရမလို့လောက်အောင်ဖြစ်ပါလေ
စစ်ကောင်စီအနေနဲ့စစ်အာဏာသိမ်းပြီး၃နှစ်မပြည့်မီကာလမှာစစ်ရေးအရာချင်းချောက်ခံနေရပြီလို့ခံစားလာရတာကျိန်းတည်တဲ့အနေအထားဖြစ်ပြီးစစ်ကောင်စီစန့်ကျင်ရေးအင်အားစုတွေအနေနဲ့အောင်ပွဲဆိုတာလက်ဝဲစုပ်ကိုင်နိုင်မှုအတွက်စစ်ကောင်စီစန့်ကျင်ရေးအင်အားစုတွေအကြားဘလောက်အထိနိုင်ငံရေးအရာစုစည်းမှုစစ်ရေးအရာစုစည်းဆောင်ရွက်မှုရှိမလဲဆိုတဲ့အချက်ပေါ်မူတည်မှလည်းဖြစ်ပါတယ်ဒီအနေအထားနဲ့ပတ်သက်ရင်1949ကနေ1951အထိပြည်တွင်းစစ်အပြင်းထန်ဆုံးကာလကဘကပရဲဘော်ဖြူ KNDO နဲ့အခြားသောလက်နက်ကိုင်အဖွဲ့တွေကြားကမတူညီတဲ့ရည်မှန်းချက်နဲ့စစ်ရေးလှုပ်ရှားမှုတွေအကျိုးရလဒ်တွေကသမိုင်းသင်ခန်းစာလေးဖြစ်လိမ့်မယ်လို့ယူဆပါတယ်ခင်ဗျာ။